အကူလာအတွင်းကမ္ဘောဒီးယားနိုင်ငံမှာကျင်းပရမ2022ခုနှစ်အာဆီယံ U23 ပြိုင်ပွဲမှာမြန်မာ U23 အသင်းအနေနဲ့အုပ်စုအပွင့်ပွဲစဉ်အဖြစ်မလေးရှား U23 အသင်းနဲ့စတင်ရှင်မြိုင်ကစားရမှာလေးဖြစ်ပါတယ်အဲ့ဒီပြိုင်ပွဲမှာမြန်မာ U23 အသင်းဟာမလေးရှားအင်ဒိုနီးရှားလာအိုအသင်းတို့နဲ့အတူအုပ်စုခမှာကြာရောက်နေတာလေးဖြစ်ပါတယ် မြန်မာအသင်းဟာဖေဖော်ဝါရီလ15ရက်နေ့မှာမလေးရှားအသင်းဖေဖော်ဝါရီလ18ရက်နေ့မှာအင်ဒိုနီးရှားအသင်းဖေဖော်ဝါရီလ22ရက်နေ့မှာလာအိုအသင်းတို့နဲ့အတူအုပ်စုပွဲစဉ်များရှင်းမြန်းကြဆော့ရမှာလေးဖြစ်ပါတယ်။အဲ့ဒီပြိုင်ပွဲမှာအုပ်စုပထမနေရာရတဲ့အသင်း3တင်းနဲ့အကောင်းဆုံးအုပ်စုဒုတိယနေရာရတဲ့အသင်းသတဲ့င်းတို့က semi final အဆင့်ကိုတက်ရောက်နိုင်မှာလေးဖြစ်ပါတယ်။ ASEAN U23 ပြိုင်ပွဲအတွက်မြန်မာ U23 အသင်းတွင်လည်းပါနာမာကစားသမား30ဦးနှင့်အတူဇန်နဝါရီလထဲကစတင်လေ့ကျင့်ပြင်ဆင်နေကြတာလေးဖြစ်ပါတယ်။ SEA U23 Championship ပြိုင်ပွဲရဲ့လက်ရှိ Champion အသင်းကတော့ Indonesia U23 အသင်းလေးဖြစ်ပါတယ်။